အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကျမတို့ PPT series မှာပြောပြပေးသွားမယ့်အကြောင်းအရာကတော့ကိုယ့်ရဲ့ presentation လေးတွေကိုပို့ပြီးတော့တာဝန်လှုပ်ရှားမှုရှိအောင်ပြုလုပ်ပေးမယ့် animation လေးတွေအကြောင်းပဲဖြစ်ပါတယ် animation လေးတွေကတော့စာဒါမှမဟုတ်လို့ရှိရင်ပုံလေးတွေကိုတစ်ခုချင်းစီကိုလှုပ်ရှားမှုပေးတဲ့အခါမှာအသုံးပြုတာလေးပဲဖြစ်ပါတယ်အခုမြင်နေရတာလေးကတော့ကျမဒီဗီဒီယိုလေးမှာတစ်ခုချင်းစီလုပ်ပြပေးသွားမယ် animation လေးတွေကိုပေါင်းဆက်ပြီးတော့ပြုလုပ်ထားတဲ့ပုံလေးပဲဖြစ်ပါတယ်အဲဒါဆိုလို့ရှိရင်ဆက်လိုက်ရအောင်နော်အခုမြင်နေရတာလေးကဆိုလို့ရှိရင်ကျွန်မတို့ PPT လေးကို PowerPoint နဲ့ကိုဝင်သွားလို့ရှိရင်မြင်ရမယ့်မျက်နှာစာလေးပေါ့နော်အခုကိုက design ပိုင်း template ပိုင်းအကုန်လုံးပြင်ဆင်ပြီးပြီဆိုလို့ရှိရင် animation လေးထည့်လို့ရပြီပေါ့ဒီဟာကပုံမှန်ဆိုရင်ကျတော့ပုံသေးရုပ်သေးပေါ့နော်အဲ့ဒါအောင်မှဒီမှာကိုပြောတဲ့အကြောင်းအရာကိုပို့ပြီးတော့မြင်သာခြင်းနဲ့ဒါမှမဟုတ်လို့ရှိရင်ကျတော့လှောက်ရှားမှုလေးပေးခြင်းနဲ့တချို့ဆီယားမတွေအတွက်ဆိုရင်ကလေးတွေစိတ်ဝင်စားမှုရရှိခြင်းနဲ့ဆိုလို့ရှိရင်ကျတော့ဒီ animation လေးကိုတုံးလို့ရတယ်နော်အဲ့တော့ကျွန်မတို့ animation လေးကိုဖမကြည့်လို့ရလဲဆိုတာကြည့်ရအောင်အဲ့တော့အခုဒီမှာမြင်နေရတဲ့ template လေးကတော့ကျွန်မဒီ canva ကနေပြီးထောင်းလို့ဆွဲထားတာပေါ့နော်အဲ့လိုမျိုးပဲကိုပြောမဲ့အကြောင်းအရာနဲ့ kait ညီတဲ့ template ကို internet ကနေပြီးတော့ထောင်းလို့ဆွဲလို့ရတယ်เนาะအဲ့လိုမျိုး slides တွေကိုတင်ပေးထားတဲ့ free တင်ပေးထားတဲ့ website တွေအများကြီးရှိတယ်အဲ့ထဲမှာမှကိုနဲ့ကိုပြောမဲ့အကြောင်းအရာနဲ့တင်တော်တဲ့ template လေးကိုထောင်းလို့ဆွဲလိုက်တဲ့ဆိုလို့ရှိရင်ကျတော့အချိန်ကုန်သက်သာတယ်လူလဲပိမန်းနာပို့ပြီးသက်သာတယ်ပေါ့အဲ့တော့ကျမတို့အခုစပြီးတော့ကြည့်လိုက်ရအောင်ဒီအခုမြင်နေရလေးကကျတော့အညောဆေးရောဆိုပြီးတော့ Korea လေးထားတဲ့စာလေးပေါ့နော်အဲ့စာလေးကို animation လေးထည့်ခြင်းနဲ့ဘယ်လိုထည့်ရမလဲဆိုရင်ကျတော့ကိုထည့်ခြင်း animation ထည့်ခြင်းနဲ့စာလေးကို select နှိပ်လိုက်မယ် select နှိပ်တဲ့အခါမှာဒီလိုမျိုးကာဆာပေါ်နေရာမျိုးမဟုတ်ပဲနဲ့ဒီလိုမျိုးပေါ့နော်ဘာမှဆိုင်ရိုက်တဲ့ကာစာလေးမပေါ်နေအောင်ပေါ့နော်ဒီလိုမျိုးလေးရွှေ့လိုက်မယ်ပြီးလို့ရှင်ကြတော့ဒီအပေါ်ဆုံးလိုက်မှာရှိတဲ့ animation ဆိုတာလေးကိုတော့ပြောကြည့်လိုက်မယ်အဲ့တော့အဲ့မှာဆိုလို့ရှင်ဒီမှာအစိမ်းရောင်လေးတွေ့ရနော်အဲ့ဟာကိုအကုန်အပြည့်ကြည့်လိုက်မယ်ဆိုလို့ရှင်အစိမ်းရောင်အဝါရောင်အနီရောင်ပြီးရင်ကြတော့အောက်မှာမြင်းချောင်းလေးနဲ့ရှိလိုက်မယ်အဲ့တော့အစိမ်းရောင်လေးရဆိုလို့ရှင်ကြတော့ဝင်လာတဲ့အခါမှာ animation ပေးတာအဲ့တော့ဒီလိုမျိုးလေးအဲ့တော့ပေါ်လာတယ်ဒါမှမဟုတ်ရှင်လည်းပြန်ပြီးတော့ဝင်လာတယ်ဒါမှမဟုတ်ရင်လည်းနှစ်ချမ်းခွဲပြီးဝင်လာမလားအဲ့တော့ကိုဝင်လာတဲ့အခါမှာဘယ်လိုမျိုးလေးဝင်လာစီချင်းလဲဆိုတဲ့ဟာကိုရွှေ့ချိတ်ပေးလို့ရတဲ့ဟာလေးပေါ့နော်အဲ့တော့ဒီကျမအရင်ဆုံးခုန်ပြန်ပြီးတော့ဝင်လာတဲ့ဟာလေးကိုရွှေ့ထားကြည့်လိုက်မယ်ပြီးရင်တော့အဝါရောင်လေးတွေကကြတော့ဒီအခုဝင်လာပြီးတဲ့အချိန်လေးမှာပေါ့နော်ဒီအခုသူ့ကိုပို့ပြီးတော့ထင်တာမြင်တာရှိစေချင်တဲ့ emphasize လုပ်ချင်တဲ့ဆိုလို့ရှိရင်ကြတော့အဝါရောင်လေးတွေကိုထည့်ပြီးတော့တုံးလို့ရတယ်။အဲ့မှာဆိုလို့ရှိရင်ခုနကစာလေးကိုလုံထားပြီးပြီဆိုတော့ဒီအကကောင်မလေးကိုအဝါရောင်လေးနဲ့တစ်ခုနဲ့လုပ်ကြည့်ကြည့်မယ်နော်။အဲ့တော့သူ့ကိုဖေးလေးကိုဒီလိုမျိုးလေးခါနေပုံစံလေးနဲ့လုပ်လို့လည်းရတယ်။ဒါမှမဟုတ်လို့ရှိရင်တစ်ပတ်လှည့်လို့လည်းရတယ်။ဒါမှမဟုတ်လို့ရှိရင်ကြီးလာလိုက်သေးသွားလိုက်လို့လည်းရတယ်။အဲ့တော့ခုနကလိုမျိုးဖေးဆောင်လေးဖေးလေးကိုဟိုဘက်ဒီဘက်ဆောင်နေရလိမ့်မယ်။ကျွန်မအရင်ဆုံးရွေးထားကြည့်လိုက်မယ်။ပြီးတော့အနီရောင်လေးအနီရောင်လေးကကြတော့ထွက်သွားတဲ့အခါမှာသုံးတာအဲ့တော့သူကဒီဗီဒီယိုမှာအဲ့တော့စာလေးဝင်လာပြီးသွားတဲ့အခါမှာဒီစာလေးကိုထွက်သွားတဲ့ပုံစံလေးလုပ်ချင်တယ်ဆိုလို့ရှိရင်ဒီဟာအနီလေးကိုထည့်ပြလို့ရတယ်ရွေးတဲ့အခါမှာဆိုရင်ဒီနိုင်ရွေးလို့မရအောင်เนาะအဲ့တော့သူ့ရဲ့ animation လေးကိုတည်တည်ချာချာ edit ဖို့ဆိုရင်ဘင်းက animation paint ဆိုတာလေးဒီနားလေးမှာရှိရယ်เนาะဒါလေးကိုအရင်ဆုံးနှိပ်ထားလိုက်မယ်အဲ့ဒါဆိုရင်ကျမတို့ဖယ် animation လေးတွေကိုဖယ်စာဖယ်ပုံမှန်လုပ်ထားလဲဆိုတာကိုမြင်ရနိုင်မယ်အဲ့တော့ခုနကဒီစာလေးမှာ animation ထပ်ထည့်ခြင်းနဲ့ဆိုလို့ရှိရင်သူတစ်ခုရှိပြီးသားဆိုရင်ထပ်ထည့်ခြင်းနဲ့ဆိုရင်ဒီဘက်ကကျဲလေးနဲ့အပေါင်းလေးနဲ့ add animation ဆိုတာလေးကိုနှိပ်ရတယ်။အဲ့တော့စာလေးပြန်ထွက်သွားတာလေးလို့ခြင်းနဲ့ပြန်ထွက်သွားတာလေးလို့ခြင်းနဲ့ဆိုတော့သူကဒီမှာပြန်ပြီးတော့ထွက်သွားတာလေးလို့ခြင်းနဲ့အဲ့တော့ fly out ဆိုတာလေးကိုရွှေ့လိုက်မယ်။ဒီမှာဆိုရင် effect option ဆိုတာပြင်ရမှာရှိရယ်နော်။အဲ့တော့ခုနကအောက်ကိုဆင်းသွားလို့ခြင်းလားဒါမှမဟုတ်ရင်သူဖေးထောင်းလေးကိုပြန်သွားတာလို့ခြင်းလားဒါမှမဟုတ်လို့ရှိရင်ကြတော့အပေါ်ကိုတက်သွားတာလို့ခြင်းလားပေါ့နော်။ကိုကြိုက်တာရွှေ့လို့ရတယ်။ပြီးတော့နောက်ဆုံးမြားလေးနောက်ဆုံးမြင်းလေးပေါ့နော်ဒီမြင်းလေးတွေကကြတော့သူအရာဝတ္ထုတစ်ခုကိုဟိုဘက်ဒီဘက်ရွှေ့ချင်တဲ့အခါမှာဒီမြင်းလေးတွေကိုတုံးလို့ရတယ်အဲ့တော့အနောက်ကတိမ်လေးတွေကိုဟိုဘက်ဒီဘက်ရွှေ့ကြည့်ကြည့်မယ်ပြီးတော့သူကိုဒီလိုမျိုးအခုံးလေးနဲ့လှုပ်ကြည့်ကြည့်မယ်ပြီးတော့ဒီလိုမျိုးပါစပုံလေးခုံးသွားတယ်အဲ့လိုမျိုးမဟုတ်ဖင်နဲ့သူခန်းငယ်ခုံးလေးခုံးချင်လည်းရတယ်ဒါမှမဟုတ်လို့ရှိရင်ဖေးကိုအောက်ကိုရွှေ့သွားလို့ရှိရင်လည်းရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကြတော့ဒီအခု
ကိုရွေးထားတဲ့ animation လေးတွေအကုန်လုံးပြန်ပြီးစစ်ကြည့်လို့ရတယ်เนาะအဲ့တော့အားလုံးကဆိုလို့ရှိရင်ဒီမှာ mouse ပုံစံလေးနဲ့ရှိနေတယ်เนาะအဲ့ mouse ပုံစံလေးဆိုတာကြတော့ဒီမှာ on click လို့ပြောတာအဲ့တော့ကိုက mouse ကို click တစ်ချက်ထိလိုက်တယ်ဆိုလို့ရှိရင်ဒါလေးကပေါ်လာမယ်ဆိုပြီးပြောချင်တာเนาะဒီမှာ preview ကိုကြည့်ကြည့်မယ်ဆိုလို့ရှိရင်ဒီကတော့တစ်ခုချင်းစီလုတ်ပြတာပေါ့เนาะကို mouse click တစ်ခုနှုတ်နှိမ့်လိုက်တိုင်းမှာသူတစ်ခုချင်းစီပြောင်းသွားမယ်ဆိုပြီးပြတာအဲ့လိုမဟုတ်ဘဲနဲ့သူတို့တခုအားလုံးကိုတပြိုင်တည်းထည့်လုပ်ချင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်လို့ရလဲဆိုတော့ဒီမှာတခုကို select အရင်နှိမ့်လိုက်မယ်ပြီးလို့ရှိရင် control A နှိမ့်လိုက်တယ်ဆိုရင်အားလုံး select နှိပ်ပြီးသားဖြစ်သွားပြီ select off ဖြစ်သွားပြီဆိုရင်အပေါ်ဆုံးမှာ start ဆိုရလေးမှာ on click မဟုတ်ဘဲနဲ့ with previous ဆိုရလေးရှိရင်နော် with previous ဆိုတာကကြတော့သူတခါရဲ့ဒီ slide ကိုအရောက်ရင်ရောက်ချင်းတပြိုင်တည်းထည့်အားလုံးရောက်လာတဲ့ပုံစံကိုပြောတာအဲ့တော့ဒီမှာ solution with previous နှိမ့်လိုက်တဲ့ solution အားလုံးတပြိုင်တည်းထည့်ပေါ်လာလိမ့်မယ်။ပြီးတော့နောက်ဒီမှာသူစာကိုထွက်တာကကြတော့အလေရောက်နေတယ်။ကျမတို့ကစာထွက်တဲ့ဟာကိုနောက်ဆုံးမှလုပ်ချင်တယ်။အဲ့တော့အောက်ဆုံးကိုသွားမယ် solution ရကြတော့ဒီလိုမျိုးလေးဖိနှားများလေးကိုရွှေ့နှိပ်ပြီးတော့ရွှေ့လို့ရတယ်။အဲ့တော့ဒီဟာလေးကိုကြတော့သူအားလုံးပြီးသွားတော့မှလုပ်ချင်တယ်။အဲ့ဟာကြလို့ရှိရင် after previous ဆိုတာလေးကိုနှိပ်လို့ရှိရင်ရတယ်။အဲ့တော့ရှိရဟာရီအကုန်ပြီးသွားတော့မှဒါလေးကိုဟို play ပေးပါပေါ့နော်ဒီ animation လေးထည့်ပေးပါဆိုပြီးလုပ်တာအဲ့တော့သူမြင်းချောင်းလေးကိုကြည့်မယ်ဆိုရင်လည်းဒီဟိုင်အားလုံးပြီးတော့မှဒီဒါလေးမှရှိပြန်ပြီးတော့သူ့ရဲ့ duration ဆိုတာကကြတော့ animation တစ်ခုစီရဲ့ကြာချိန်ကိုပြောတာနော်အဲ့တော့ကောင်မလေးလှုပ်တဲ့ဟာလေးကအခုဆိုရင်10စက္ကန့်ပဲရှိရအရင်နေ့နေအဲ့တော့သူကြာကြာလေးလှုပ်စေချင်တယ်အဲ့ဆိုလို့ရှိရင်ဒီမှာဟိုအပေါ်အောက်များလေးနဲ့ထည့်လို့ရတယ်အဲ့တော့ကျမတို့ဒီမှာအကုန်လုံးဆန်းကြည့်ပြီးသွားပြီဆိုတော့ဒါလေးကိုဘယ်လိုမျိုးလေးပုံမလဲဆိုတော့ကို slide show လေးမှာအရင်ဆန်းကြည့်ရအောင်เนาะ slide show မဟုတ်ဘဲနဲ့ဒီမှာ preview ဆိုတဲ့ဟာလေးမှာလည်းကြည့်လို့ရတယ်ဒါကကြတော့ဒီစာမျက်နှာလေးမှာပဲကြည့်ရပါတော့เนาะဒါမှမဟုတ်ဘဲနဲ့စာမျက်နှာအပြည့်နဲ့ကြည့်ချင်တယ်ဆိုရင် slide show မှာကြည့်ကြည့်လို့ရတယ် slide show မှာကြည့်ရဲအဲ့တော့သူထွက်သွားတဲ့အထိပါပြီးပြီးတော့အဲ့ဟာကို escape နဲ့နှိပ်ပြီးတော့ပြန်ထွက်လို့ရတယ်เนาะ escape ကကြတော့ keyboard ရဲ့ထောင်စုံလေးမှာရှိပါတယ်အဲ့တော့ဒီဟာကကြတော့ကျွန်မ animation ဆိုတာဘာလဲပြီးရင်ကြတော့ဘယ်လိုမျိုးလေးလုပ်လို့ရလဲဆိုတာကိုအကြံဖြစ်အခြေခံအကုန်လုံးရှင်းပြပြသွားပြီပေါ့နော်အဲ့တော့ခုနကပြခဲ့တဲ့ animation ပေါင်းစပ်လေးတွေကိုဘယ်လိုလုပ်လို့ရလဲဆိုတာတစ်ခုချင်းစီကြည့်ကြည့်ရအောင်အဲ့တော့ပထမအဆုံးကကြတော့ကျွန်မတို့ကြည့်ခဲ့တာလေးကတစ်ခုချင်းစီကြလာတဲ့ပုံစံလေးနော်အဲ့တော့သူအကြောင်းအရာတစ်ခုခုကိုပြောတဲ့အခါမှာဆိုလို့ရှိရင်အားလုံးတစ်ပြိုင်တည်းထဲမှာပြောခြင်းကိုတစ်ခုပြီးပါတစ်ခုပြောပြခြင်းလေအဲ့လိုမျိုးဆိုလို့ရှိရင်ဒီ animation effect လေးကိုတုံးလို့ရတယ်เนาะအဲ့တော့ဒီဟာကကျွန်မလုပ်ထားတဲ့ပုံစံဒီဟာလေးကိုလုပ်လို့ရအောင်လို့အရင်ဆုံး slide ကို copy ကိုပြီးတော့ပြကြည့်ပေးမယ်เนาะအဲ့တော့ဒီမှာရှိတဲ့ဟာလေးကိုအရင်ဆုံးဖြတ်လိုက်မယ်အခုဆက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ကျွန်မတို့ကဒီစာလေးတွေကိုဘေးနားပန်းလေးနဲ့အတူတူပေါ့เนาะတစ်ခုချင်းစီပေါ်လာခြင်းလေအဲ့ဒါဆိုလို့ရှိရင်သူ့ကိုတခုချင်းစီကို shift လေးနှိပ်ပြီးတော့ select လုပ်ပေးသွားလို့ရှိရင်ရပြီ။အဲတော့ shift လေးနှိပ်ပြီးတော့ select လုပ်ပေးသွားပြီဆိုလို့ရှိရင်ကျတော့ကျမတို့ animation လေးထည့်လိုက်မယ်။ခုနကဟာဆိုလို့ရှိရင်ကျတော့တခုချင်းစီလေးပေါ်လာစေချင်တဲ့ဆိုတော့ fade လေးကိုထည့်ပြီးတော့လုပ်ကြည့်လိုက်မယ်။အဲတော့အခုကျမတို့ရွေးပြီးွားတဲ့ခါမှာဆိုတော့အားလုံးတစ်ပြိုင်တည်းထည့်ပေါ်လာတာပဲဖြစ်နေသေးတယ်နော်။အဲ့လိုမဟုတ်ဘဲနဲ့တခုချင်းစီလေးပေါ်လာချင်တာ။အဲဒါဆိုလို့ရှိရင်ကျတော့ခုနကလိုမျိုးပဲ after previous ဆိုတာလေးကိုနှိပ်လိုက်တဲ့ဆိုလို့ရှိရင်တစ်ခုပြီးတစ်ခုသူကသူအစင်းလိုက်ပေါ်လာတဲ့ပုံစံမျိုးလေးဖြစ်သွားနိုင်မယ်။အဲ့တော့ကြည့်လိုက်မယ်ဆိုရင်ဒီလိုမျိုးဒါဘာမှ mouse နှိပ်စရာမလိုပဲပေါ့နော်။တစ်ခုပြီးတစ်ခုသူကသူပေါ်လာတဲ့ပုံစံမျိုးအဲ့လိုမှမဟုတ်ဖ ೇನೆ ကျမတို့က mouse လေးနှိပ်ပြီးတော့မှပေါ်ချင်တယ်ဆိုလို့ရှိရင်လေဒီဟာရဲ့ channel ဟာဒီအကုန်လုံးကို select နှိပ်ပြီးတော့ဒီမှာ on click ကိုပြန်ရွေးလိုက်လို့ရှိရင်ရတယ်။အဲ့ဒါဆိုလို့ရှိရင်ကျမတို့ mouse နှိပ်လိုက်တဲ့အခါကျတော့မှတစ်ခုချင်းစီပေါ်လာတဲ့ပုံစံမျိုးပေါ့။အဲ့တော့သူကဒီမှာဆိုလို့ရှိရင်အဲ့တော့ဆက်ဆက်ချင်းမှာတစ်စာချောင်းတစ်ချောင်းပေါ်လာမယ်။ပြီးတော့မှကျမတို့ mouse တစ်ချက်နှိပ်တိုင်းနှိပ်တိုင်းကျတော့မှနောက်စာချောင်းလေးကျလာမယ်ပေါ့နော်။အဲ့လိုမျိုးပုံစံမျိုးလေးနဲ့တုံးလို့ရတယ်။ဒီဟာကတော့ PowerPoint တုံးတဲ့သူတွေအတိုင်းပေါ့နော်။အများစုအသုံးပြုတဲ့လုံးဝ basic of basic ပေါ့နော်။တကယ်အခြေခံအကြဆုံး animation တုံးတဲ့ပုံစံလေးပဲဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်နံပါတ်1လေးမပါသွားဘူးနော်။နံပါတ်1ကကြတော့သူအစောကြီးတည်းကပါပီတာဖြစ်နေ with previous ဆိုတာလေးပြန်ပြောင်းကြည့်လိုက်မယ်အဲ့တော့ဒီလိုမျိုးလေးဖြစ်သွားပြီဒါမှမဟုတ်ဖ ೇನೆ ဒီအစာကအကယ်၍ကိုကအရှင်းနောက်ပြောင်းနေရဆိုလို့ရှင်လေကုနာလိုမျိုးပဲပြင်နှမြားလေးနဲ့ပြန်ပြီးတော့ရွှေ့လို့ရတယ်နော်
အဲဆိုလို့ရှိရင်ကျမတို့ပထမဦးဆုံးပုံစံလေးပြီးသွားပြီပေါ့နော်ဒုတိယပုံစံလေးကကြတော့အခုအဆောက်အဦလေးအပေါ်ကနေဒါမှမဟုတ်ရှင်အောက်ကနေပြီးတော့ကျလာတဲ့ပုံစံလေးသူကကျလာတာတစ်ခုချင်းစီပေါ်လာတဲ့အပြင်ကမှနည်းနည်း pause effect လေးရှိရဲပေါ့နော်အဲလိုဘောလုံးလေးပြန်ကန်သွားတဲ့လိုမျိုး effect လေးပါထည့်ထားတယ်အဲတော့ဒီဟာလေးကိုလည်းအတူတူလုပ်ကြည့်ကြည့်ရအောင်အဲ့တော့ကိုရွေးချင်တဲ့ကို animation ပေးချင်တဲ့ပုံလေးတွေကိုအကုန်လုံးကိုဆက်လက်လုပ်လိုက်မယ်နော်။နောက်ဆက်လက်လုပ်တဲ့အခါမှာဆိုလို့ရှိရင်ဆွဲ mouse နဲ့ဆွဲပြလို့လုပ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကြတော့ shift နဲ့တစ်ခုချင်းစီကိုနှိပ်လို့လုပ်ရတယ်။ခုနကလိုမျိုးပဲသူကကြတော့ပြန်လာတဲ့ပုံစံမျိုးလေးပေါ့နော်အထက်ကိုပြန်ပြီးတော့ဝင်လာချင်တယ်ဆိုတော့ flying in လေးကိုရွှေ့လိုက်မယ်။အဲ့ဆိုရင်ရိုးရိုးပုံစံအတိုင်းဆိုရင် flying in လေးရရသွားပြီ။အဲ့တော့အခုတိုင်းခုနအတိုင်းပဲသူကကြတော့တခုချင်းစီမဟုတ်ပဲနဲ့တပြိုင်တည်းပါနေတဲ့ပုံစံကြီးပဲဖြစ်နေရနော်အဲ့တော့သူတခုချင်းစီလုပ်ချင်နေဆိုရင်ခုနကလိုမျိုး after previous ဆိုလုပ်လိုက်ရင်သူကတခုချင်းစီပေါ်လာလဲရှိတယ်ဒါကကြတော့တခုပြီးမှတခုပေါ်လာ after previous ဆိုတာကကြတော့လေနော်အဲ့တော့အပေါ်အရင်ဆုံးပုံတပုံပေါ်လာတယ်ပြီးတော့မှတပုံစီပေါ်လာတယ်အဲ့လိုမဟုတ်ဘဲနဲ့ပထမတစ်ခုမပြီးသေးခင်မှာဒုတိယတစ်ခုကလည်းတဝက်လုံးမဒုတိယတစ်ခုပေါ်ခြင်းလေဆိုလို့ရှိရင်ကြတော့အဲဟာကိုဒီလေးကိုတုံလို့ရတယ်ခုလောလောဆယ်က duration က5 second ဆိုတော့အရန်နှင်းနေရနော်အဲ့တော့ 1.25 ခဏထားထားမယ်ပြီးရင်ကြတော့ဒီလေးကိုသူ့ကိုတစ်ခုစီကိုအနောက်ကိုရွှေ့ခြင်းတဲ့ဟာလေးတွေကိုဒုတိယတစ်ခုကနေစပြီးတော့ဒီလေးဆိုတဲ့ဟာလေးမှာနည်းနည်းချင်းရွှေ့သွားမယ်သူအရှိရဟာတဲ့နောက်ကြဖို့လိုအပ်တယ်နော်ဒါမှမဟုတ်ခနဲကိုတိုက်ရိုက်ထည့်လို့လည်းရတယ်အဲဆိုလို့ရှိရင်ကျတော့ပထမတစ်ခုမပြီးသေးခင်မှာပဲနောက်တစ်ခုကနေပေါ်ပေါ်လာတဲ့ပုံစံမျိုးလေးရသွားပြီအဲတော့အခုဒီဟာကကျတော့အောက်ကနေပေါ်တက်လာတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အပေါ်ကနေအောက်ကိုပြုတ်ကျလာတာဆိုလို့ရှိရင်ကျတော့ခုနကလိုမျိုးပဲ effect option ဆဲမှာ from top ကိုနှိပ်ခဲ့လို့ရှိရင်ရပြီ။ဟောဒါတစ်ခုလေးဖြစ်သွားတယ်နော်။အဲတော့ကျန်တဲ့ဟာကိုလည်းအကုန်လုံးဆက်လက်နှိပ်ပြီးတော့ခုနက effect option မှာ from top ကိုရွှေ့ပေးလိုက်ရပြီ။အဲဆိုရင်တစ်ခုချင်းစီအပေါ်ကနေကျလာတဲ့ပုံစံလေးဖြစ်သွားပြီ။အဲ့တော့ဒီဟာကရိုးရိုးကျလာတာပဲရှိသေးခုနလိုမျိုး bounce လေးမပါသေးဘူးเนาะအဲ့တော့ bounce effect လေးထည့်ခြင်းနဲ့ဆိုရင်ဒီဖိနှက်များလေးမှာ effect option ဆိုတာလေးရှိတယ်။ဒီမှာအောက်ဆုံးမှာ bounce end ဆိုတာလေးရှိရယ်เนาะအဲ့ဟာလေးကို 3.8 လောက်ထားကြည့်ကြည့်မယ်။ 3.8 လောက်ထားကြည့်ရင်ဘယ်လိုလဲဆိုတာကိုကြည့်ကြည့်ရအောင်။အဲ့တော့နည်းနည်းလေး bounce တွေပြန်တက်တာเนาะအဲ့တော့တိတ်မတိတာသေးဘူးထင်လို့ရှိရင်ပို့ပြီးတိတာသွားအောင်လို့ခုနလိုမျိုးပဲ effect option မှာဟောစကန်ကြိုကြော်လောက်လေးထားကြည့်လိုက်တော့တစ်ခုစဉ်းစီကြာလာပြီးတော့ပုံပြန်ပြီးတော့ bounce ဖြစ်တဲ့ပုံစံလေးပေါ့အဲ့ဒါလေးကိုအခုကြည့်ကြည့်အောင်တော့တစ်ခုစဉ်းစီကြာလာပြီးတော့မှ bounce ပြန်ဖြစ်တဲ့ပုံစံလေးနဲ့လှုပ်လှုပ်ပြီးသွားပြီးအဲ့တော့နောက်တစ်ခုကိုဆက်သွားကြည့်မယ်နောက်တစ်ခုကကြတော့ကျမတို့ပုံလေးထားမှုရင်စာလေးတစ်ခုနဲ့လိုက်တာနဲ့သူနဲ့ဆိုင်တဲ့အရာဝတ္ထုတစ်ခုကိုထားမှုရင်စာတစ်ကြောင်ကြောင်ပေါ်လာတဲ့ပုံစံမျိုးဒီဟာလေးကိုလည်းဘယ်လိုလုပ်မလဲဆိုတာကြည့်ရအောင်။ဒါတော့အရင်ဆုံးသူပေါ်လာခြင်းနဲ့စာလေးတွေကိုဆက်လက်နှိပ်လိုက်ဆက်လက်ယူလိုက်မယ်နော်။ဒါတော့နှစ်ခုကိုဒီအပေါ်ကပုံလေးနှိပ်လိုက်တဲ့အခါမှာအောက်ကစာလေးတွေပေါ်လာစေခြင်း ਨੇ ။အဲဒါဆိုလို့ရှိရင်ကျတော့ဒီနှစ်ခုကိုဆက်လက်လုပ်လိုက်မယ်ပြီးလို့ရှိရင်ကျတော့ float in ခုနကကျွန်မလုပ်ထားကြဖြည်းဖြည်းချင်းပေါ်လာတာလေးပေါ့နော် float in လေးကိုရွှေ့လိုက်မယ်။အဲတော့ဒီဟာကကျတော့အခုလောလောဆယ်က after on click ဖြစ်နေရတော့တစ်ခုလုံးကို on click ဖြစ်နေအဲ့တော့ with previous အရင်ထားထားလိုက်မယ်ပြီးလို့ရှိရင်အောက်ကစာလေးကိုအပေါ်ကစာပြီးတော့မှပေါ်လာစေချင်တယ်အဲ့တော့ကြောင့် after previous ထားလိုက်မယ်အဲ့တော့နှစ်ခုကို select နှိပ်လိုက်မယ်ပြီးရင်ကျတော့ဒီအောက်မှာ mojo ဖြစ်နေပုံလေးเนาะ mojo တော့ပုံလေး trigger ဆိုတာလေးကိုနှိပ်ပြီးတော့ on click off ဆိုတာအဲ့တော့ဒီမှာပေးထားတဲ့အတခုလေးကိုနှိပ်လိုက်လို့ရှိရင်သူအိတ်စာလေးပေါ်လာပို့ပေါ့နော်အဲ့တော့ပုံလေးတော့မဟုတ်ရှိ picture 8 9 10ပေါ့နော် picture 8ဆိုလို့ရှိရင်ကျတော့ဒီခြေကျူးကျွန်းပုံစံလေးပေါ့အဲ့တော့ picture 8လေးကိုရွှေ့လိုက်မယ်ဆိုလို့ရှိရင်အခု picture 8ကိုနှိပ်လိုက်တာနဲ့အောက်ကစာလေးအပေါ်အောက်ပေါ်လာလိမ့်မယ်အဲ့လိုလေးရွှေ့ပြီးသားပြီအဲ့တော့ဖိနှက်ဟာလေးတွေလည်းမြင်မြင်ဆက်ပြလုပ်လိုက်မယ်နော်အဲ့ဆိုရင်ပြီးသွားပြီ။ဒါတော့ကျမတို့ preview ကိုကြည့်ကြည့်အောင်။ဒါတော့အလဲရဟာလေးကိုရင်းနှီးချင်နိုင်မယ်။ဒါတော့စာလီတရားဖြောင်းမြန်လေးဖြစ်နေနော်။အဲ့ဟာကိုပြန်ပြင်ကြည့်မယ်ပြီ။ဒီဟာလေးဆိုရင်တော့အတဲပဲ။ဒါဆ
အလေးဆိုရင်လည်းအဆင်ပြေတယ်။အဲ့တော့ခုနကဒီခေါ်ကျဲအခေါ်ကျဲပြီဆိုတဲ့ဟာလေးမှဆိုလို့ရှိရင်သူကဒီဟာလေးနဲ့လိုက်ရင်ဘယ်ဟာဘယ်ဟာလေးဆိုတာလေးအနည်းလေးနဲ့ပြရတယ်နော်။အဲ့တော့ဒီစာကိုအပေါ်တင်ချင်တယ်ဆိုရင်ခုနလိုမျိုးပဲအပေါ်လေးကိုနှိမ့်လိုက်မယ်ပြီးတော့ဒီဟာကို after previous ဆိုပြီးနှိမ့်လိုက်မယ်ခုနဒီဟာကိုကြတော့ဟိုတခါတည်းပေါ်လာမယ် with previous ဆိုတာလေးကိုနှိမ့်လိုက်လို့ရှိရပြီ။အဲ့ဒါဆိုရင်ပုံမှန်ပြန်ဖြစ်သွားပြီနော်။အဲ့ဆင်းပုံမှန်ပြန်ဖြစ်သွားပြီ။အဲ့တော့ဒီဟာလေးလည်းပြီးသွားပြီ။ပြီးတော့နောက်တစ်ခုအဲနောက်တစ်ခုကကြတော့ကျမတို့အရှင်းဆုံးမှပြခဲ့သလိုပဲပေါ့နော်။ကောင်းမလေးခုံနေတဲ့ပုံစံလေးနဲ့လှုပ်ချစ်ကြမယ်။အဲ့တော့ဒီကောင်းမလေးခုံနေတဲ့ပုံစံလေးလှုပ်ဖို့ဆိုလို့ရှိရင်ကြတော့SVG ဆိုတဲ့ file လေးလိုအပ်တယ်နော်။အဲ့တော့ SVG ဆိုတဲ့ file လေးကို internet ကနေထောင်းလို့ဆွဲလို့ရတယ်။အဲဟာလေးကိုထောင်းလို့ဆွဲပြီးလို့ရှိရင်ကြတော့သူကိုတခုအကဲပုံကအပြည့်ဖြစ်နေရဆိုလို့ရှိရင်ဒီမှာ graphic format မှာ convert to shape ဆိုတာလေရွှေ့ပြီးတော့တစ်ခုစဉ်စီကြေထားလိုက်ပါတော့ပုံမှန်ကကောင်းမလေးနဲ့ကောင်းလေးစကားပြောနေကောင်းမလေးတက်ကောင်းလေးတက်ဖြစ်ချင်တယ်ဆိုရင် convert to shape ကိုနှိပ်လို့ရတယ်။ဒါမှမဟုတ်ဘဲနဲ့ SVG မဟုတ်ဘဲနဲ့ရွရွပုံလေးဆိုလို့ရှင်လည်းလုပ်လို့ရတယ်နော်။အခုဒီဟာဆိုလို့ရှင်ရင်တော့ရွရွပုံပုံစံလေးနဲ့လုပ်ထားတာပေါ့။အဲ့တော့ကောင်းမလေးကိုအရင်ဆက်လက်နှိပ်လိုက်မယ်ပြီးလို့ရှင်ရင်ကျတော့ခုနကပြခဲ့တဲ့ထဲမှာမြားပုံစံလေးလိုင်းလေးကိုနှိပ်လိုက်မယ်။အခုဆိုရင် तू ကအရင်အောက်ရောက်သွားတယ်နော်။ဘယ်လိုမဟုတ်ဘဲနဲ့နည်းနည်းလေးအပေါ်ဝဲသွားချင်းနေ။အရင်ကြီးမခုံချင်းကိုအောက်ထိမရောက်ချင်းဆိုလို့ရှိရင်ဒီမှာအနီရောင်လေးရှိရနော်။အနီရောင်လေးကိုချိပြီးတော့အပေါ်ဆွဲလိုက်ရတယ်။တက်တက်လေးဖြစ်ချင်းနေဆိုရင် shift လေးကိုနှိပ်ပြီးဆွဲလိုက်လို့ရှိရင်ရတယ်နော်။အဲတော့အခုဆိုရင်အရင်ကတ်သွားရင်နော်။ဘယ်လိုမဟုတ်ဘဲနဲ့ပေါ့နည်းနည်းလေးပဲဆိုရင်ရပြီ။အဲ့တော့အဆင်ပြေလားဆိုတော့ချီချင်မယ်။ဒီဟာကဆိုလို့ရှိရင်အခုတလမ်းမဲ့သွားသေးတယ်နော်။အဲ့လိုအပေါ်အောက်ကိုခုံနေတဲ့ပုံစံမျိုးလေးဖြစ်ဖို့ဆိုရင်အပေါ်ကနေအောက်ကိုပြင်ဆင်ဖို့လည်းလိုအပ်တယ်လေ။အဲ့ဒါကြောင့်မို့လို့သူ့ကိုအပေါ်အောက်ဟို repeat ဖြစ်နေအောင်လို့ဘယ်လိုလုပ်ရမလဲဆိုတာလေးကိုအခုကြည့်ရအောင်။အဲ့တော့ဒီဟာမှာဘေးနားကအများလေးကိုနှိမ့်လိုက်မယ်ပြီးလို့ရှိရင်ကျတော့ effect options မှာသူကဒီမှာ auto reverse ဆိုတာလေးရှိတယ်။အဲ့ဟာလေးကိုနှိမ့်နိုင်ရပြီ။ပြီးရင်ကျတော့ timing အနောက်က timing လေးကိုတော့ကြည့်မယ်။ပြီးရင် repeat ဆိုတဲ့နေရာလေးမှာ until end of slide ဆိုတာလေးကိုနှိမ့်နိုင်ရပြီ။ပြီးရင်ခုနအတိုင်းပဲတခါရဲ slide ရောက်တိုင်းနဲ့မြင်ရအောင်လို့ with previous ကိုနှိပ်ထားလိုက်မယ်နော်။အဲဆိုရင်ရသားရလားဆိုချင်ရအောင်။အဲဆိုရင်အခုအဆင်ပြေသွားရသားပြီနော်။ပြီးတော့အောက်ကဒီအရေးကလေးကိုလည်းသူခုံသွားတယ်ဆိုလို့ရှိရင်အရေးကလေးကသေးသွားမယ်လေပြီးရင်ပုံပြန်အောက်ပြန်ရောက်လာတယ်ဆိုရင်အရေးကလေးပုံပြန်ပြီးကြီးသွားမယ်အဲ့လိုမျိုးလေးလည်းလုပ်ကြည့်ကြမယ်ဒီအရေးကလေးကိုဆက်လက်မှတ်မယ်ပြီးရင်သူ့ကိုကြတော့အဝါရောင်လေးထဲမှာ grow and shrink ဆိုတာလေးရှိတယ်အဲ့ဒါလေးကိုနှိပ်လိုက်တဲ့ဆိုလို့ရှိရင်သူကအခုဆိုလို့ရှိရင် fade in ကိုလည်းတအားကြီးလာအဲ့လိုမျိုးမလုပ်ချင်ဘူးကျမတို့ကအရှိန်အဟောက်လေးပဲနည်းနည်းသေးသွားကြီးသွားရပဲလို့ချင်တယ်ဆိုတော့ vertical ဆိုတာလေးရွှေ့လိုက်မယ်သူဆိုရင်လည်းအခုဆိုရင်သေးရာလေးကြီးသွားတာအဲ့ဒါလေးပဲရှိရနော်အဲ့လိုမဟုတ်ဘဲနဲ့သေးလိုက်ကြီးလိုက်ဖြစ်ချင်တာဖြစ်တဲ့အတွက်ကြောင့်ခုနလိုမျိုးပဲ effect option မှာပြီးလို့ရှိရင် auto reverse ရှိမယ်ပြီးရင်ကျတော့ timing မှာခုနကလိုမျိုးပဲ repeat ထဲမှာ until end of slide ဆိုတာလေးကိုနှိပ်လိုက်လို့ရှင်းရပြီအဲ့မှာဆိုလို့ရှိရင်ခုနကလိုမျိုးပဲ with previous လေးကိုနှိပ်ထားလိုက်မယ်ထားဆိုလို့ရှိရင်ရတာကြီးနော်အဲ့တော့ slide show လေးနဲ့ပြန်ပြီးကြည့်ကြည့်အောင်အဲ့ဆိုရင်အရင်နီးနေတော့အဲ့တော့အောက်ကိုသူ့ကိုအောက်လေးနည်းနည်းရွှေ့ပေးရမယ်ဒါမှမဟုတ်လည်းသူ့ကိုအပေါ်တင်ပြီးလို့ရှိရင်လည်းသူနဲ့အလိုညှိပြီးတော့ပေါ့နော်အပေါ်လေးကိုတင်ပြီးလို့ရှိရင်ရပြီအဲ့ဆိုလို့ရှိရင်အဆင်ပြေပြီနော်အဲ့တော့ဒီဟာကရိုးရိုး animation ပေါ့နော်ရိုးရိုးတောင်းတဲ့ animation လေးတွေဆိုလို့ရှိရင်နော်တခြားအများကြီးလည်းရှိရပေါ့နော်အဲ YouTube မှာရှာကြည့်လို့ရှိရင် powerful animation ဆိုပြီးရှာကြည့်လို့ရှိရင်အမျိုးမျိုးတခြားဒီထက်ပိုပြီးတော့ခက်ခက်ခဲခဲလေးတွေပြီးလို့ရှိရင်ပိုပြီးတော့လှပပလေးလုပ်လို့ရတယ်လည်းအများကြီးရှိပါသေးတယ်ပြီးတော့ဒီနေ့ကဒီဟာကကြတော့အများစုသုံးဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်သုံးရလည်းလွယ်ကူတဲ့animation လေးပုံလေးတွေကိုမိတ်ဆက်ပေးခဲ့ရပါပြီးတော့နောက်တစ်ခု2019နောက်ပိုင်းမှာမပါပိုင်းမှာပေါ့ပါလာလေးပေါ့နော်လူတော်တော်များများမတိသေးရပေါ့အခုနောက်ပိုင်းမှာအတော်များလာလေးတခုကဖားလဲဆိုလို့ရှိရင်ကျတော့ကျမတို့ 3D လေးရေးပါရှင့်အဲ့တော့ဒီဟာက insert ထဲမှာ 3D model ဆိုတာလေးရှိရ
အဲ့မှာဆိုလို့ရှိရင်ကျွန်မတို့ကြိုက်တဲ့ 3D လေးတွေထည့်လို့ရတယ်เนาะအဲ့တော့ဒီမှာအများကြီးရှိရတူအဲ့မှာပချီကားတွေထည့်ခြင်းလားဒါမှမဟုတ်လို့ရှိရင်အစားအသောက်တွေထည့်ခြင်းလားအိမ်ပုံစံလေးတွေထည့်ခြင်းလားတရိတ်ဆန်လေးတွေလည်းရှိရလူတွေလည်းရှိရပေါ့เนาะအဲ့တော့ကျွန်မတို့ဒီထဲမှာအရင်ဆုံးတစ်ခုကွန်ပျူတာနဲ့ဆိုင်တဲ့ဟာလေးတွေထည့်ကြည့်လိုက်ပါအဒီမှာဆိုလို့ရှိရင်ကျတော့အတူ laptop လေးရှိရဲ့ခင်းကစားတဲ့အဲဆက်လေးရှိရဲ့ပေါ့နော်အကောင်ဒီမှာ pen လေးလည်းရှိအများကြီးရှိရဲ့ပေါ့အဲ့တော့ဒီထဲမှာမှကျွန်တော်တို့ဒီ laptop လေးတစ်ခုကိုနှိပ်ပြီးတော့ insert လုပ်ကြည့်လိုက်မယ်အဲ့တော့ तू ကဘယ်လိုလဲဆိုရင်ကျတော့ကိုစိတ်ကြိုက်360လှည့်လို့ရတယ်ကြိုက်တယ်လို့ထည့်လို့ရတယ်ပေါ့နော်သူ့ကိုလည်းကျမတို့က animation ထည့်လို့ရတယ်အဲ့တော့ arrive ရောက်လာတဲ့အခါမှာသူလှည့်ပြီးရောက်လာမလားဒါမှမဟုတ်လို့ရှိရင်ဒီလိုမျိုးလေးလဲနေတဲ့ပုံစံမျိုးလေးလောက်ချင်းလားဒါမှမဟုတ်ရင်ဖေးခိုးဘက်ဒီဘက် swing ပေါ့နော်ဒီ dance ဒီလိုမျိုးလေးလှည့်နေမလားဒါမှမဟုတ်လို့ရှိရင်လှည့်ပြီးတော့လေဒီလိုပုံစံလေးလားအမျိုးမျိုးပေါ့နော်ဒီဟာမှလည်း animation လေးထည့်လို့ရတယ်အော်ဒါလေးပြောပြချင်လို့ပါဒီဟာဆိုလို့ရှိရင်ကျတော့ကျမတို့ sample လောက်ထားလေးပေါ့ဒီမှာဆိုရင်ကျအရန်များနေတဲ့အတွက်ကြောင့်မလို့နည်းနည်းလေးတော့ကြာတယ်ညာလေးကိုကြည့်မယ်ဆိုလို့ရှိရင်ဒီဟာကျတော့ဒီ 3D ကိုမှ animation လေးထည့်ထားပေါ့နော်ဟုတ်အရာကအခုဟုတ်ကဲ့ဒီနေ့အတွက်ကတော့ကျမ animation လေးအကြောင်းပြောပြတော့ဒီလောက်ပဲเนาะနောက်အပတ်မှာဆိုလို့ရှိရင်တော့ကျမတို့ရေဒီ animation ရဲ့ဖိနပ်မှာရှိ transition ပေါ့ transition ဆိုတာဘာလဲဆိုလို့ရှိရင်ကျတော့ခုန animation ကပုံတစ်ခုချင်းစီမှာထဲတဲ့အလှုပ်ရှားမှုလေးဆိုရင် transition ကကျတော့ကျမတို့ slide တစ်ခုနဲ့တစ်ခုအကူအပြောင်းမှာအပြောင်းလဲကိုဘယ်လိုမျိုးလေးထည့်မလဲဆိုရဲဟာကိုဟိုရွေးချယ်လို့ရတာက transition ပါမို့နော်အဲဟာလေးတွေကိုဘယ်လိုလုပ်လို့ရမလဲဆိုတာရဲ့ပြီးရင်ကျတော့အခုအရန်ကိုခက်စားနေရပေါ့နော် morph ပေါ့ morph ကိုအရန်သုံးကြရတယ်ပေါ့နော်နိုင်ငံတကာမှာရောပြီးလို့ရှိရင်ကျတော့ power point သုံးတဲ့သူတိုင်းအတွက်အရန်ကိုဟိုသုံးတတ်လို့ရှိရင်ဟို slap percent တဲ့ပုံစံမျိုးလေးအများကြီးဖန်တီးလို့ရတယ် morph ဆိုတဲ့ transition လေးနဲ့ဘယ်လိုမျိုးလေးလုပ်လို့ရမလဲဆိုတာလေးကိုကျမတို့ကြည့်သွားမှာဖြစ်ပါတယ်အဲ့တော့အဲ့စမပြရမယ်ဆိုလို့ရှိရင်ကျတော့ဒီလိုမျိုးလေးပေါ့နော်ဒီလိုပုံစံမျိုးလေးဒါမှမဟုတ်လို့ရှိရင်ကျတော့ဒီထပ်ပို့ပြီးလှပ်ပအောင်စမ်းတဲ့အများကြီးလုပ်လို့ရတယ်ပေါ့အဲ့တော့နောက်အပတ်တင်ငယ်ဆောင်မှာတော့ဒီ morph နဲ့morph အပါအဝင်ပေါ့နော် transition လေးတွေဘယ်လိုသုံးမလဲပြီးလို့ရှိရင်ကြတော့ video တွေ gif file လေးတွေဘယ်လိုထည့်မလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်